在匈牙利之类的。要不擦这种片。Hello, my name is Lavashi. I'm going to go to the house. Subscribe me. Okay, kita boleh jumpa di kita tunggu ngam ni macam mana. Okay, senang ni terus sampai kita boleh. Piao do yao pabi, ado piao wong bao pi bale. Cina rona du du, piao pue, bao wong che sugar li lai chi lai jaya, sugar ni lai yan la ni. That sounds good. Okay, Pia Wene Wumbu, Lemma Pella and Wavia. Lemma Zino Niado, Pia Wene Wumesway, Kalitia Wu. Tonya, Lucia Naya. Pia Wenele Wome, Pia Bole Temes, or Lucia Shia. Clea Lea, Pibare. That's a baby. They go to the money, money, I say. Yeah, yeah. Yeah, they go. Yeah, that's enough.
်ဒါတော့ပုရှိခုမြို့မှာရှိတဲ့ပုရှိခုတိုင်းပုစုပေါ့နော်တရားပေါ့နော်တက်တော်မူပြန်အဘာမှာဘုရားရေပွားတော်ရေမှာဆိုရင်အခုမှအပြည့်ဆုံးပေါ့နော်ဉာဏ်တော်120မိတာရှိတယ်ဟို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 ကျောင်းတော်ကနေတင်းနေမဟုတ်တော့ဒီနေ့နေရှင်းနေရာရဖြစ်နေတာဆာကူရာဆာကူရာပုံကြီးဆိုတော့ဆာကူရာဘန်းနေညာရှိအောင်နော်သူကဆာကူရာမရှိသေးတော့ပုံကြီးမဟုတ်သေးလို့နော်ပန်းမဆိုင်တာတေချာလေးဆိုင်တာတဲ့တို့ကျန်ပြီးပဲပဲလေအယူရနေတယ်ဆာကူရာဘန်းနေညညာတော့ရောလာမလားဆီလို့ဒီမှတ်ကြည့်အဲ့တော့တိုင်ပုစချိုးတိုင်ပုစရောက်နေပြီနော်ဒီကနေ့ဒီကတော့ဘုန်းကြီးတွေနေမယ်ဆိုတော့ညီအများကြီးထုံးလို့မရအောင်တန်ကျိုးရင်းနဲ့တွေ့လာတယ်ကျတဲ့ရင်လည်းကြောင်ရအောင်။အဲ၊ဒီမထည့်ပြည့်ကြော嘿他在金受过爹受爹爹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 你那那那张铁路也没听得清。哟。没的呀，没的呀，这你录啥去？没的呀，哪里？哪里？我可能上别个。哈哈哈。你妈。爹地里来地里来，可能。3つ全部ジャンプ
ကဲဖျားပေါ်ဆက်တက်တော့မယ်ဖျားပေါ်တမရဒီမှာအနောက်ဘက်ကဝင်ရတာနော်ဟုတ်ဖျားပေါ်နောက်ဘက်ကဝင်ရတာဒီနောက်ဘက်ကနေဟုတ်နောက်ဘက်ကနေနေပြောဘော်ထီးတက်မှာနော်ကျွန်တော်ဟိုးမြင်နေရတဲ့ပေါက်လေးကြီးတက်လို့ရတယ်ပေါ့နော်ဖျားအတော့ဘုံပေါက်ဖြစ်ပါတယ်ပေါ့နော်ဘုံပေါက်မှာတော့ခဏချွတ်ရတယ်ဖះပေါ်တဲ့ညီမဖြစ်တယ်ဗောနော်ပေါ်ဆုံးတတိယရှိကူရုပ်ပန်းပုံတော်လေးတွေရှိတယ်ဗောနော်ဒီနေ့လာဆင်တာเนาะอ๋อนี่ดิก่อนอันตันนี่มาบ่เนาะนี่มันขึ้นมาจิกระก็ขึ้นมาเออผมบ่ทันเลยอ่ะพี่เนาะရဲ့တော့ကျင့်တမန်တပုံလေးခရားရဲ့အဖို့ခရားရဲ့ဘောပြရတဲ့ညီတော်ပေါ့နော်ဟာလာဖျားကြီးတိဆောက်ပေါ့တမန်တပုံလေးဖျားကြီးကိုဖန်နေပွင့်နေຢာဒီမှာမြင်ရတဲ့ပုံစံမှာဒါကစကုရာတွေပွင့်ချိန်ကြာမြင်ရတဲ့ပုံစံအခုစကုရာပွင့်ချိန်တော့မဟုတ်သေးဘူးမူမီကြီးချိန်ဆိုဒီပန်းနေဒီပန်းတွေကဒါကဆယ်လာပိုင်းမှာမြင်ရတဲ့ပုံစံနော်ဒီပုံစံဒါကတော့ငါးလပိုင်းမြင်ရတဲ့ပုံစံသူ့ຢာဒီနဲ့ပန်းတွေကသူ့ຢာဒီနဲ့ကိုယ်ကငါးလေးလပိုင်းငါးလပိုင်းတော့ပွင့်ညီမလာတဲ့နဲ့မိုးလာတယ်ဒီကဖះရဲ့85မီတာမြင့်နေမြင့်5ဓာတ်ပါနော်5ဓာတ်ရောက်နေတကူရောက်နေတာပါလျှောက်ကြည့်လိုက်ရပါတယ်ရှိမယ်အော်ဒီမှာဒါဖះညမဒီမှာတို့ဖះဖွားတော်မူကန်းနေနော်ဖះတော့ဖွားတော်မူကန်းရယ်ပြင်ဝါတောထွက်တောထွက်ခလာရယ်
ဒါကဟွာလေနိုးစွန်းနိုးစွန်းကတ်တာလေနာနိုးစွန်းကနလို့စံကတ်တာဒါတို့နောက်ရှက်နေတာဆက်ကနောက်ရှက်တာမာနဲ့ပြစ်စဝကီပြစ်စဝရီငါ့ကိုတရားဟောတာဒါမဆက်ကြတရားဟောတယ်ဒါပြင်းနေတယ်ဘာပြည့်နေစစ်ဘာပြင်းတော့ဘုရားဘာသာပြရတော့ဒီလိုပါအားတော့မရိုင်းနေစလို့ဒီချာရိုင်းကျမ်းမြမပြည့်ပြင်လာတယ်ဖေယားတပြည့်ပြင်လာတယ်ဖေယားဥခဘိစာရာတဲ့ဥခဘိစာရာလေးနဲ့ဒါလမ်းလျှောက်ပြီးစတယ်ဒီဒီဖေယားကိုသဘောကျတာလူဘုရားဘာသာလေးခဏတက်ပြီးတော့ခဏစီးပြီးမတက်ရလက်ချွတ်ပြီးတော့တက်ကလက်ကိုအိတ်လေးနဲ့ထုတ်ခိုင်းခမကွေးအချစ်ဆံလို့ဒီနေ့ကတော့လက်ချွတ်ရမယ်တက်လို့ရှင်အဲ့သဘောကျဂျာကလီဟာတယောက်ဒါပစ္စည်းအလားပေဒရိုဟာအမတရပစ္စည်းပေါ့နော်ရောင်းတဲ့နေရာရပစ္စည်းရောင်းလာအရန်900ရေးပြီးစောင်းလို့ရမှာညမသားတော်ရှိသေးတယ်မှာအရင်ကြီးမြိုက်ခင်းနဲ့သူများရေးထားတာဖေးနဲ့မေးစိတ်ချမ်းသာကိုကြောက်ပါဗျာတော်တော်ရရောက်ရှိပါသေးတယ်ဆူတောင်းထားတယ်ရှင်းပါသေးတယ်ဆောက်ပြီးစီးရအောင်။အရန်850လေး။မုတ်မုတ်မုတ်အတူလေးတွေမုတ်တို့ရဲ့ရိုးရာမုတ်လို့ပြောတယ်။တွေ650။650ဒီမုတ်လေးကဒီမုတ်လေးကဟိုပါလေ။ဒီလေးဆိုတော့ညီမပြီးရဲ့မုတ်လို့ကြီးပေါ်တယ်။အောင်တယ်မုတ်လို့ကြီးပေါ်တယ်တူတူပဲအဲ့လိုပုံစံလေး။ဒါကတော့ဖျောင်းနိုင်ပြီ။ဖျောင်းနိုင်ပြီ950လို့ပြောတယ်။ဒီကတော့ဒီကတော့ပြာတကိုင်းလေး660ရန်6 990ဟုတ်ပါဘူးဒါကလည်းဟုတ်တော့20အဲ့ဒါလည်းဒါမို့ဟာလေးပြာစောက်အောင်ပြုံးလာတာဒါပတိဟာမလေးတကိုင်းလေးငါတော့ဒီစင်300မ1800ရောင်ရှိသေးရတော့အောင်သုံးတော့ဟိုဒီလူကြီးရဲ့နော်ဟို80ဒါလေးတွေကတော့ပုံမှန်နေနော်ဒါကဖရာရဲ့သုံးလွာနော်သုံးလွာရောက်ပြီဖရာကြီးပေါ်အတွင်းထဲကိုတက်လို့ရတာသုံးလွာသုံးလွာမှာမြင်ရတဲ့ပုံစံမို့နော်ဖရာရုပ်ပါတော့ဖရာရုပ်ပါတော့လေတက်ပဲနော်မိုးရွာမိုးရွာဘုန်းကြီးတန်ဖိုးတွေအဲချူစတာတက်ပဲတိချာလေးရိုက်ကိုဒီမှာရောပဲဟမ်ဘုန်းကြီးရဲ့ဒီပြားကြီးရဲ့ပုံတော်ရဲ့စီဒီထက်ကပူပြီးတက်ပဲပေါ့ကောင်းတယ်နော်ဖခင်ကသုံးလားဒီနေ့ဒါမော်ဒယ်လိုပဲဟုတ်တယ်နော်ဒီမေမေရာရာရုပ်ပါတော့လေးဒီနေရာမှာရာရုပ်ပါတော့လေးဒီဒီဒီစုကောင်းမှုရဲ့9ရက်9လ905လ2000ပူอ่ะนี่ๆๆเสื้อตัวไหนไปเจอไปเจอไป
တော့ညောက်ပါပြီညောက်ခလာလဲကူပြီညာလဲတက်ပြီဆိုတော့ပြန်တော့ပြန်လမ်းပေါ့နော်ပြန်နေအင်ကြီးကို2နာရီခွဲ3နာရီလောက်ကြာမှာပြန်စီအောင်ပြန်စီအောင်ပဲဒီဖျားလာတော့ဖျားရိတ်တရားရိတ်ဆိုတော့ဒီမှာပဲဖြစ်ဖြစ်အေးချမ်းတာနော်အေးချမ်းချမ်းလေးလေးရဲ့အေးချမ်းချမ်းသာသာလေးယူကြည့်မိပါလေလာလာလေပြူလာပို့တဲ့နော်ဒီမှာကပို့ကျေပြီးတော့နေမဲ့ဆိုပို့လဲကျေတယ်အေးချမ်းလေးရှိရပါတော့အေးချမ်းလေးရှိရင်လည်းလိုက်ပြီးတောင်းလို့တိုက်တယ်ဟုတ်တယ်အဓိကကတော့ဟိုစကူလာခုနဲ့အချိန်မှလိုင်းပို့ပြီးတော့တင့်တော့မယ်လို့ထင်ပို့လာတယ်လေးလာပါအမမကြီးရှိရမင်းကလားအမမကြီးရှိလာမယ်ဒါမှစကူလာဆိုရင်တော့ပို့လာမယ်ပန်းလေးဆိုတော့ဒီပို့ကြိုက်တာပို့ပို့လာဟိုစိတ်ချမ်းသာဖို့ကောင်းတယ်ဘိုင်ဘိုင်ပါရှင်